채널이고 like, subscribe, 구독하기 바랍니다. ကောင်းတဲ့နေရာမှာตาပါစေဆိုတဲ့တရားလေးပါဘုန်းကြီးတို့တွေသူများထက်ပို့ပြီးတော့တော်ကျင်ကြတယ်သူများထက်ပို့ပြီးတော့ပါကျင်ကြတယ်ဆိုတဲ့သဘောထားလေးတွေလူသားတွေမှာရှိတာပေါ့သတိထားမိလိမ့်မယ်ဘယ်နေရာလေးမှာပဲဖြစ်ဖြစ်ပါကျင်တယ်အဲ့တော့သူများထက်ตาဖို့ရအတွက်သွားတဲ့လမ်းကနှလမ်းရှိတယ်ရိုးဖြောင်းတဲ့လမ်းရယ်ကောက်ချစ်တဲ့လမ်းရယ်သူများထက်ตาဖို့ရအတွက်တခြားသူတွေရဲ့ကုန်သိက္ခာတွ
တောင်းအောင်လုပ်တာအဲ့တော့သူများတွေရဲ့ဘဝတွေသူများတွေရဲ့ပျော်ရွှင်မှုတွေကိုစတေးပြီးမှတောင်းအောင်လုပ်တာဒါမျိုးကိုဒါလက်ခံနိုင်တဲ့လမ်းလို့ခေါ်လို့မရသလိုဒါကိုကောင်းမြတ်သောလူသားတစ်ယောက်ရဲ့လမ်းလို့လည်းပြောလို့မရကိုဘဝအတွက်ကိုစ조사ပိုင်ခွင့်လူတိုင်းမှာရှိတယ်အဲ့ဒီ조사ပိုင်ခွင့်ကိုရိုးဖြောင်သောမှန်ကန်သောမြင့်မြတ်သောလမ်းစဉ်နဲ့သွားပါအဲ့လိုသွားနေတဲ့နေရာမှာဘဝရည်မှန်းချက်အတွက်သွားနေကြတဲ့သူအချင်းချင်းတချို့ကအဲ့ဒီကောက်ချစ်တဲ့လမ်းကိုရွေးချယ်ပြီးမယ်တချို့ကမွန်မြတ်တဲ့လမ်းကိုရွေးချယ်ပြီးတော့သွားကြတယ်လိုရာပန်းတိုင်ကိုရောက်တဲ့အချိန်ကျတော့လူနှစ်ယောက်ကတန်ဖိုးလဲမတူတော့ဒီဘဝရဲ့ရလလည်းမတူသလိုတမလွန်ဘဝရဲ့ရလတွေလည်းပဲကွဲပြားသွားလိမ့်မယ်အဲ့တော့သူများထက်ပါကျင်တဲ့ဆိုရင်မွန်မြတ်တဲ့နေရာတွေမှာပါအောင်ကြိုးစားပါလို့ဘုန်းကြီးကမှာကျင်တာပါအဲ့တော့ကုသိုလ်ကောင်းမှုဆိုတာလောကတာခက်ခဲတယ်သူတစ်ပါးကိုမြတ်တာပေးရတာခက်ခဲတယ်ပေးလို့ရအောင်ပေးပါရန်သူအပေါ်မှာတော့မှမြတ်တာမပြတ်မြတ်တာပြန်ပေးနိုင်ခြင်းအားဖြင့်မောင်မြတ်တော်အလုပ်ကိုလုပ်ပြီးသူများထက်ပို့တာအောင်လုပ်ပါတနာတဲ့တနာစရာကောင်းသောဒုက္ခရောက်တဲ့သူတွေအပေါ်မှာလဲကိုနိုင်တဲ့အတိုင်းအတာအတွင်းကနေကိုရဲ့နိုင်တဲ့ပဝင်းခြင်းလောက်မှာပေါ့ကိုနိုင်တာကိုလုပ်ပေးခြင်းဖြင့်လူသားတွေရဲ့အပေါ်မှာတနာစာနာမှုကိုလုပ်ခြင်းအပြင်မောင်မြတ်တော်အလုပ်ကိုလုပ်ပြီးတော့သူများထက်ပါအောင်လုပ်ပါပြတော့သူတို့ဘာအောင်မြင်တယ်ဆိုလို့ရှိရင်လေဝမ်းသာပေးရခြင်းမုဒိတာပွားရခြင်းကခက်ခဲတယ်အဲ့တော့ကိုစိတ်နေစိတ်ထားမမြင့်မြတ်တဲ့သူတွေမလုံနိုင်မလုံနိုင်တဲ့အလုပ်ကိုကသူများရဲ့အောင်မြင်မှုတွေကိုသိရတိုင်းကြားရတိုင်းပြုံးနိုင်သောပျော်နိုင်သောသူဖြစ်အောင်ကြိုးစားပါမုဒိတာကိုပွားနိုင်အောင်ကြိုးစားပါအဲ့မုဒိတာကိုပွားနိုင်အောင်လုပ်ရင်းဖြင့်သူများထက်ပါအောင်ဥဒိတာတည်းဟူသောမောင်မြတ်သောအလုတ်ကိုလှုပ်ခြင်းဖြင့်သူများထက်ပါအောင်ကြိုးစားပါပြီးတော့အများအကျိုးအတွက်ကိုယ်အကျိုးကိုစရေခံတယ်ကိုယ့်ကိုယ်အကျိုးကိုစွန့်တယ်ဆိုတဲ့အလုတ်ကခက်ခဲတဲ့အလုတ်ပါအတ္တကြီးတဲ့သူကပဲများကြတာဖြစ်တဲ့အတွက်ကြောင့်ကိုယ့်အတွက်မကြံရင်မလုံချင်ကြတဲ့လောကမှာကိုယ်ကကိုယ့်အတွက်မကြံရင်နေပါစေကိုယ့်ပတ်ဝန်းကျင်ပျော်သွားကြတယ်ကိုယ့်ပတ်ဝန်းကျင်ထမင်းဝကြတယ်ကိုယ်ပတ်ဝန်းကျင်အေးချမ်းကြတယ်ဆိုတော့အကျိုးကိုသာကြည့်ပြီးတော့လှုပ်တတ်တဲ့စိတ်ဖြင့်မောမြတ်သောစိတ်ထားမောမြတ်သောအလုပ်ကိုလုပ်ရင်းဖြင့်သူများတဲ့တောင်းကြိုးစားပါအရာရာမှာဒေါသလွယ်ကူစွာမထွက်ဖင်းနဲ့ဘလို့အတိုင်းခိုင်းနိုင်ပဲတွေ့ဒေါသကိုထိန်းနိုင်ခြင်းအဖြစ်သူများတဲ့တောင်းကြိုးစားပါတဏှာရာဂဆိုတဲ့အရာတွေကိုလည်းပဲချိုးဖဲ့နိုင်ခြင်းအဖြစ်ตามันดูฤลล้วยๆกูๆตนาราคะปွားပြီးတော့ပို့ပြီးအားကောင်းအောင်လုပ်နေကြတဲ့အချိန်မှာကိုကအဲ့ဒီတနာราคะကိုချိုးနှိမ်ခြင်းအဖြစ်သူများတက်ပါအောင်ကြိုးစားပါအဲ့ဒီလိုမွန်မြတ်တဲ့နေရာတွေမှာသူများတက်ပါပါစေလှူခြင်းတန်းခြင်းကုညေခြင်းပေးကမ်းခြင်းဆိုတဲ့နေရာမှာသူများတက်ပါအောင်ကြိုးစားပါအဲ့ဒီလိုကောင်းမြတ်တဲ့အလုပ်တွေနဲ့သူများတက်ပါပါစေလို့ဘုန်းကြီးကဆုတောင်းပေးပါလေဒီလိုကောင်းမွန်တဲ့နေရာမွန်မြတ်တဲ့နေရာမှာသူများထက်ပါအောင်လုပ်တဲ့သူတွေများလာရင်ယောဂကတပြေးပြေးတပြေးပြေးနဲ့အေးချမ်းလာလိမ့်မယ်တပြေးပြေးတပြေးပြေးနဲ့ပျော်ရွှင်စရာကောင်းလာလိမ့်မယ်အဲ့တော့ကောင်းမွန်သောမွန်မြတ်သောအလုပ်တွေလုပ်ရင်သူများထက်ပိုတော်ပါစေပိုသာပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းကြပါစေ